ခိုင်ပြည်နယ်စစ်တွေမျိုးရှိရင်တဲ့ရဲ့အရှေ့ဝါစစ်တွေမျိုးတွင်နဲ့ပူမေတဲချောင်းတဝိုက်နှစ်ပိန်းသုံးပိန်းဆိုက်ကယ်များနဲ့တွာလာနေတဲ့မွတ်စလင်များကိုအထူးကပြစ်မှတ်ထားကရင်မောင်းလိုက်စင်များကိုဆစ်ဆဲနေပြီးဖမ်းဆီးငွေညှဉ်းမှုများလှုံ့ဆော်နေတယ်လို့မွတ်စလင်ဒေသခံတွေကပြောပါရယ်အခုလိုဖမ်းဆီးငွေညှဉ်းမှုတွေကိုရခိုင်နှစ်များကလည်းပြုလုပ်လို့ရှိပြီးယခုနှစ်မှာအခြေအနေပိုပြီးဆိုးဝါးလာနေတာကြောင့်နှစ်ပိန်းရင်သုံးပိန်းရင်များနဲ့လုတ်ကဲစားတော့နေသူလက်လုံလက်စားများအနေနဲ့အခုလိုစီးပွားရေးကြက်တဲတဲ့ကာလမှာအထူးအခက်အခဲဖြစ်နေကြရတယ်လို့၎င်းတို့ကဆိုပါတယ်။ဂျင်ဒိန်းရဲတွေဟာစစ်တွေမျိုးယင်ဒိန်းခိမ့်မှရှိတဲ့နေရာများမှာသာမဟုတ်ဘဲမွတ်စလင်များဆိုက်ကယ်များနဲ့တွာလာတတ်တဲ့လမ်းကြောင်းတွေကိုပါစောင့်ဆိုင်းကဖမ်းဆီးခြင်းများပြုလုပ်ခါငွေတောင်းခံနေကြောင်းဘူမီကျေးရွာကမွတ်စလင်လူငယ်တဦးကပြောပါတယ်။အရင်ကားတဲ့အခုအဖမ်းများပါတယ်။တွားလို့ကိုမရတော့အောင်ပါဂိတ်တွေကလည်းဖမ်းပါတယ်ဂိတ်မရှိတဲ့နေရာတွေမှာဆိုရင်လည်းစောင့်ပြီးဖမ်းပါတယ်မွတ်စလင်ပုံရိပ်မြင်ရင်ကိုဖမ်းပြီးငွေတောင်းတာပါလို့ပြောပါတယ်၎င်းရင်တဲ့ရဲများကလိုင်စင်မရှိသူမိသူကိုမဆိုအားလုံးကိုဖမ်းတယ်လို့ဆိုပေမဲ့အဓိကမွတ်စလင်ဆိုက်ကယ်စီးသူများကိုတော့ဥတီစစ်ဆေးပြီးငွေညှင့်နေကြအောင်ပြောဆိုပါတယ်သူတို့ကပြောရင်တော့မောင်းလိုက်စင်မရှိတဲ့သူတွေအားလုံးကိုဖမ်းတယ်ပြောတာပဲဒါပေမဲ့အမှန်တကယ်မှာသူတို့မဖမ်းပါဘူးကြံတဲ့လူမျိုးတွေထက်ကျွန်တော်တို့ကိုဖမ်းပါတယ်ငွေတောင်းတယ်ဒီလိုလုပ်ပါတယ်ကျွန်တော်တငယ်ချင်းရခိုင်တယောက်ရဲ့ဆိုက်ကယ်နောက်ကကျွန်တော်တို့မွတ်စလင်နှစ်ယောက်ထိုင်ပြီးလိုက်တာတော့မဖမ်းပါဘူးဟိုတလောကတော့ဝစ်တောက်ကားဆိုက်ကယ်တွေဖမ်းတော့ကတော့အကုန်လုံးကိုဖမ်းခဲ့ပေမဲ့ကျွန်တော်တို့တွေကိုကြတော့အမြဲတမ်းဖမ်းပြီးငွေညှိနေတာပါလို့၎င်းလူငယ်ကပြောပါတယ်ခုလိုဖမ်းဆီးမှုများပြုလုပ်ရမှာလဲရင်ထင်းယုံကိုတွားပြီးရှင်းလင်းပြီးဆိုပါကတသိန်းခန့်ကုန်ကြနိုင်တာကြောင့်၎င်းရင်ထင်းရဲများတောင်းဆိုတဲ့ငွေကျပ်5000ကိုဖမ်းပြီးတဲ့အခါတိုင်းပေးရတယ်လို့ဆိုပါတယ်ရင်ထင်းယုံကိုတွားရှင်းရင်ငွေတသိန်းပေးရတယ်ရဲနဲ့ရှင်းရင်5000လောက်နဲ့အစဉ်ပြေပြီးဖမ်းဆီးထားတဲ့ဂိတ်ကနေတခါတည်းယူသွားနိုင်တယ်ရင်ထင်းရဲတွေကိုငွေ5000နဲ့ညှိနှိုင်းတော့ချက်ချင်းဆိုသလိုပြန်လုပေးတယ်လို့၎င်းကြုံခဲ့ရမှုနဲ့ပတ်သက်ပြီးပြောဆိုပါတယ်ခုလိုဖန်စီငွေညစ်ခံနေရတာကြောင့်မောင်းလိုက်စင်6ထားရဲ့အတွက်သက်ဆိုင်ရာကြေးရွာအုပ်ချုပ်ရေးမှုမှတဆင့်အထောက်ထားများပေးဖို့6ထားတော့လေရင်မောင်းလိုက်စင်ကိုအချိန်မီရရှိခြင်းမရှိကြောင်းဝစ်စတင်ကြေးရွာသားများကပြောပါရယ်စစ်တွေမြို့မှာပြီးခဲ့တဲ့နိုဝင်ဘာလကလိုင်စင်မဲ့မော်တော်ဆိုင်ကယ်များ၃ဘီများကားများကိုဖန်စီအရေးယူမှုများပြုလုပ်ခဲ့ပြီးရခိုင်ပြည်နယ်ကုန်းလန်းပို့ဆောင်ရေးညွှန်ကြားရေးမှူးဦးစီးဌာနမှနိုဝင်ဘာလလကုန်အထိလိုင်စင်မဲ့ဆိုင်ကယ်များကိုလိုင်စင်လာရောက်6ထားနိုင်ကြောင်းကြေညာခဲ့ပါရယ်၎င်းတွင်စစ်တွေမျိုးတွင်တွာလာနေကြတဲ့မွတ်စလင်တွေကိုမောင်းလိုက်စင်မပါဘဲတွာလာနေမှုကြောင့်ဖမ်းဆီးရမှာရိုင်းဆိုင်စွာဆဲဆွေမှုများလည်းပြုလုပ်နေပြီးကိုတိလက်ရောက်စော်ကားမှုတချို့လည်းရှိကြောင်းမွတ်စလင်ဒေသခံတွေကပြောပါရယ်ဖမ်းဆီးငွေညစ်ရမှာလည်းငွေကျပ်3000မှ5000ဝန်းကျင်အထိပေးဆောင်နေရပြီးအဆိုပါတန်ကြီးဟာဆိုက်ကယ်ကယ်ရီပြေးဆွဲနေတဲ့မရှိစေရသားများအတွက်လည်းအဆင်မပြေဖြစ်နေကြောင်းဒေသခံတွေကပြောပါရယ်မောင်းလိုက်စင်မပါလို့ဖမ်းဆီးမှုများပြုလုပ်နေတဲ့အထဲမှာ၎င်းတို့နဲ့အတူတွာလာနေတဲ့လိုင်စင်အထောက်အထားတစ်ခုမှမပါရှိတော့အခြားလူမျိုးများကိုတော့ဖမ်းဆီးခြင်းမရှိဘဲ၎င်းတို့ရဲ့လူမျိုးဘာသာကိုခွဲခြားဆက်ဆံနေတကယ်တို့ခံစားရပြီးအစိုးရရဲ့အာဏာကိုအလွဲသုံးစားလုပ်နေဟန်တဲ့တူတယ်လို့အမည်မဖော်လို့သူမွတ်စလင်ဒေသခံတို့ကပြောဆိုဝေဖန်ထားပါတယ်။ဥပဒေဟာလူတိုင်းအတွက်ဖြစ်တယ်လို့တစ်ဖက်သက်ဖမ်းဆီးခြင်းငွေညစ်ချင်းဟာလည်းမယုံမှခြင်းနဲ့မတရားဆက်ဆံတာဖြစ်ပါတယ်။ကျွန်တော်တို့ကဘူမေရွာမှာတောင်သွာလာခွင့်မရှိဘူးလားလို့မေးချင်ပါတယ်။အခုကဘူမေကျေးရွာနဲ့တဲချောင်ကျေးရွာတွေမှာတောင်သွာလာလို့မရဖြစ်နေတယ်။အထက်ကလူကြီးတွေလည်းအေးအေးယူတားဆီးစေချင်ပါတယ်လို့ပြောပါတယ်။အဆိုပါကိစ္စနဲ့ပတ်သက်ပြီးစိုက်ကယ်စီးသူမင်းငန်ရက်ွက်ရခိုင်လူငယ်တဦးကိုဆက်သွယ်မေးမြန်းရာ၎င်းကစိုက်ကယ်လိုင်းစင်မပါရင်အုတ်ထုတ်မပါရင်တော့မွတ်စလင်ရဲလို့မဟုတ်ပါဘူးအားလုံးကိုဖမ်းပါတယ်စစ်တွေမျိုးတွေမှလည်းဖမ်းပါတယ်ရခိုင်တွေကိုလည်းဖမ်းပါတယ်ငွေတောင်းပါတယ်မိသက်ခွားဆောင်လေရင်ကွင်းဝါတို့မှမကြခဏစစ်ပါတယ်လိုင်းစင်မပါရင်လူတိုင်းစီကဒီလိုတောင်းနေကြပါနဲတာများတာသာကွာပါမယ်ဘူးမေရက်ွက်မှာကကြတော့မွတ်စလင်တွေများတော့သူတို့ကိုပဲတသက်ပဲစစ်တယ်လို့ထင်တာပါငွေတောင်းတယ်လို့ထင်တာပါဒီဘက်မှာရခိုင်တွေလည်းပေးနေရတာပါပဲလို့ပြောဆိုပါတယ်မွတ်စလင်ဆိုက်ကယ်စီးသူများအနေနဲ့လည်းရင်မောင်းလိုက်စင်ချောက်ထားသင့်ပြီးတက်ဆိုင်ရအစိုးရတာဝန်ရှိသူများအနေနဲ့လည်းလိုင်စင်ချောက်ထားသူတွေကိုလူမျိုးဘာသာမခွဲခြားပဲစောစီစွာဆောင်ရွက်ပေးတယ်လို့၎င်းလူငယ်ကပြောဆိုပါရယ်စစ်တွေမြို့မှာဆိုက်ကယ်လိုင်စင်မပါသူများဆိုက်ကယ်အုပ်ထုတ်မဆောင်သူတွေကိုစစ်တွေမှာအကျင့်ပြက်ချစားသူရင်ထင်းရဲ့တချို့ကနေ့စဉ်နေ့တိုင်းဖမ်းဆီးငွေညှိမှုများရှိနေကြောင်းဒေသခံများကပြောပါရယ်ရခိုင်မှာမြို့နယ်အလိုက်စစ်ကောင်စီမှတွာလာရေးလမ်းကြောင်းတွေအားပိတ်ဆို့ထားလျက်ရှိရာဒေသတွင်းနေထိုင်သူများရဲ့စီးပွားရေးလုပ်ငန်းလည်ပတ်မှုတွေအားများစွာအခက်အခဲဖြစ်လျက်ရှိပါတယ်။ထို့အထက်မှာမြေပုံမြို့မှာတခုတည်းသာကြန့်ရှိတော့တဲ့ရိုးရာလုပ်ငန်းတစ်ခုဖြစ်တဲ့မြေအိုးလုပ်ငန်းဟာလည်းလုပ်ငန်းလည်ပတ်ရန်ခက်ခဲလျက်ရှိကြောင်းလုပ်ငန်းလုပ်ကိုင်သူတွေကပြောပါရယ်။
မြေအိုးတွေကိုပုံနာကျုံမြို့နယ်မှာအဓိကအနေနဲ့ဝယ်ယူကြခြင်းဖြစ်အောင်လက်ရှိမှာပုံနာကျုံစစ်တွေလမ်းကြောင်းသွားလာရခက်ခဲမှုရေချောင်းလမ်းများပိတ်ဆို့ထားမှုတွေကြောင့်ဖောက်တယ်များလာရောက်နိုင်ခြင်းမရှိတဲ့အခြေအနေဖြစ်နေတယ်လို့မြေအိုးလုပ်ငန်းလုပ်ငန်းသူတော်ခင်ပုကပြောပါရယ်ပုံနာကျုံမှာမတိမငြိမ်ဖြစ်နေကြတဲ့ကဒီဘက်ကလုပ်ငန်းအဆင်မပြေတော့တာပါလမ်းကြောင်းတွေပိတ်တော့အဲကဖောက်တ
ထားတော့ထမင်းနာငတ်တော့မဲ့အခြေအနေမျိုးဖြစ်နေပါတယ်လို့ပြောပါတယ်။မြေပုံမျိုးမှာလက်ရှိလုပ်ကင်နေတဲ့မြေအိုးလုပ်ငန်းဟာမြေအိုးဖလားလုပ်ငန်းတစ်ခုအားဆက်ခံလုပ်ကင်လာခြင်းဖြစ်ကောင်းနှစ်ပေါင်းအားဖြင့်30ကျော်ရှိပြီဖြစ်ပါတယ်။လက်ရှိမှာမြေအိုးလုပ်ငန်းအားအခက်အခဲများကြားမှရိုးရာလုပ်ငန်းတစ်ခုအားတိမ်ကုန်းမပြောက်ွက်စေရန်ရည်ရွယ်ပြီးထိန်းသိမ်းလုပ်ကိုင်နေခြင်းဖြစ်တယ်လို့ဒေါခင်ဘူးကဆက်ပြောပါရတယ်။လုပ်ငန်းအစီအမပြေတော့ပေမဲ့ရှိတဲ့အလုပ်သမားတွေကိုထမင်းကျွေးထားရတာပါ။အခုကအလုပ်ရှင်ရဲ့လို့မဟုတ်တော့ပါဘူး။အကုန်တိမ်ကျုံလုပ်နေရတာပါပဲ။ဒီအလုပ်ကလည်းစားဝတ်နေရေးအတွက်ဆိုတာထက်ရိုးရာလုပ်ငန်းတစ်ခုတိမ်ကုန်းမသွားရလေအောင်မြေအိုးတွေဒီကလုံးမဲ့သူမရှိတော့ရင်တွန်တေးတို့ပသိမ်တို့ကဈေးကြီးပေးပြီးမဝယ်ကြရအောင်အဲ့လိုစိတ်တွေကြောင့်ပဲဆက်ထိန်တုံးနေတာမျိုးပါလို့သူကဆိုပါတယ်။မြေအိုးပြုတ်လို့ရမှရှွန်တဲ့ဆင်းတို့ကိုအရှိုးကျပေါင်းဆက်ကလူအသုံးဆောင်ပစ္စည်းအမျိုးမျိုးပြုတ်လို့ရောင်းချခြင်းဖြစ်ပြီးရခိုင်ကယခုလုပ်ငန်းကိုရခိုင်ရှိမျိုးနဲ့အနံ့မှလုပ်ကိုင်သူများရှိခဲ့ပါတယ်။တစ်ဖက်မှာလည်းရခိုင်အိုးလုပ်ငန်းထုတ်လုပ်မှုပုံစံများကိုလည်းရှေ့ရိုးရာအတိုင်းမလုပ်ဘဲတဖန်ဆန်းသစ်ပြီးထုတ်လုပ်ပြီးဆိုပါကယခုထက်ဝယ်လိုအားကောင်းလာပြီဖြစ်ကြောင်းရခိုင်စီးပွားရေးလုပ်ငန်းရှင်တို့ကအကြံပြုပါရတယ်။မြေအိုးမြေကွက်တွေကိုဆန်းသစ်တွေ့ထင်ပြီးတော့ပုံစံပြောင်းဖို့လိုတာပေါ့။ဒီအတိုင်းကတော့ရှေ့ရိုးဆွဲမှုမပြတ်လုံးနေဘူးတော့ဒီအိုးလုပ်ငန်းကခြေတိုးဖို့ဆိုတာမလွယ်ဘူး။ဈေးကွက်ကိုထိုးပေါက်နိုင်ဖို့ဘလို့ပုံစံတွေပြောင်းပြီးတော့ထုတ်လို့မလဲ။အခုအင်တာနက်တွေမှာအလွယ်တကူရှာကြည့်လို့ရနေတာပဲ။နိုင်ငံသားတွေမှာကျွန်တော်တို့ရခိုင်လိုပဲအိုးလုပ်ငန်းတွေလုပ်တယ်။ဒါပေမဲ့သူတို့ကပုံစံအစ်စ်တွေ့ထင်ပြီးတော့ဈေးကွက်ထဲကိုထိုးပေါက်တယ်။အကုန်ဒီဇိုင်းတွေကိုပြောင်းထုတ်လုပ်လိုက်တော့ရောင်းအားပိုကောင်းပြီးအမျက်ငွေတွေပို့ပြီးတော့ရလာတာပေါ့လို့ပြောပါရတယ်။ရခိုင်မှာရကန်းလုပ်ငန်း၊ဆင်းလုပ်ငန်း၊ကြောက်စစ်လုပ်ငန်း၊ခြေသွန်းလုပ်ငန်း၊လက်မှုရိုးရာလုပ်ငန်းစသဖြင့်အများအပြားရှိပြီးထို့အထက်မှာမှမြေအိုးလုပ်ငန်းတစ်ခုလည်းပါဝင်ပါတယ်။မောင်တော်မျိုးနဲ့ချိတ်ချောင်းမျိုးကြေးရွာအတွင်းကလေးနောက်ထွေးကျင်းပါနေစဉ်လက်နဲ့ကြီးကြီးကြာရပေါက်ကွဲမှုမှာထိခိုက်ဒဏ်ရာရရှိသွားတဲ့အထက်ကလေးလာရွယ်ကလေးငယ်ထပ်မံတည်ဆုံသွားတာကြောင့်၎င်းကြေးကွဲပွဲရဖြစ်ရမှာတည်ဆုံသူ17ဦးရှိသွားတယ်လို့ကြေးရွာသားတွေကပြောပါရတယ်တည်ဆုံသွားတဲ့ကလေးငယ်ဟာလေးလာရွယ်မောင်ဆောင်ဝေးဖြစ်ပြီးနိုဝင်ဘာလ22ရက်ညနေပိုင်းကမောင်တော်ဆေးရုံမှာဆေးကုသမှုခံယူရင်းတည်ဆုံသွားရခြင်းဖြစ်ကြောင်းအထူးထူဆေးကုသမှုခံယူနေရသူတအူးရဲ့ဖခင်ကပြောပါရတယ်22ရက်နေ့ကမောင်တော်ဆေးရုံမှာဆုံးတာပါကလေးကအလွန်ဆုံးရှိမှလေးလာအရွယ်ပါပဲမိဘတွေကတော့တကြိုပြီးရွာပြန်သွားကြပါပြီလို့ပြောပါရတယ်။တေဆုံးတဲ့ကလေးငယ်ရဲ့ရုပ်အလောင်းကိုနိုဝင်ဘာလ23ရက်နေ့နနက်7နာရီခွဲခန့်မှာမောင်တော်မြို့မှတုတ်တံမှာတင်းချိုခဲ့ကြောင်းသိရပါရတယ်။နိုဝင်ဘာလ16ရက်နေ့နနက်ပိုင်းကကြေးရွာအတွင်ကလေးနားထိုးပွဲကျင်းပနေစဉ်ကျေးရွာအတွင်ချိန်ချောင်းနာခခခုံကပစ်ခတ်တဲ့လက်နဲ့ကြီးကြီးကြားရပေါက်ကွဲကလူပေါင်း11ဦးတေဆုံးပြီး24ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။၎င်းထဲမှနိုဝင်ဘာလ18ရက်နေ့ကလည်းဒဏ်ရာရရှိသူများတွေကတအူးတေဆုံးသွားခဲ့တဲ့အတွက်စုစုပေါင်းတေဆုံးသူ13ဦးအထိရှိလာခြင်းဖြစ်ပါတယ်။ဒဏ်ရာရရှိသူများတွေကဒဏ်ရာပြင်းထန်တဲ့လူနာ3ဦးဟာမောင်တော်ဆေးရုံမှာဆေးကုသမှုခံယူနေရဆဲဖြစ်ကြောင်းဆေးကုသမှုခံယူနေရသူတအူးရဲ့ဖခင်ကပြောပါရတယ်။လက်ရှိမောင်တော်ဆေးရုံမှာဆေးရုံကမစင်းပဲကုနေရတာတယောက်သုံးမိုင်ဖုံကြီးចောင်းကနေဆေးရုံကိုတွားကုနေရတာကနှစ်ယောက်ရှိပါတယ်တခြားလူတွေကတော့နည်းနည်းပါးပါးတက်တာလို့ရွာပြန်သွားကြပါပြီလုံးဝမတက်တာသေးလို့ဆေးကုသနေရတာ3ယောက်ရှိပါသေးတယ်လို့ဆိုပါတယ်ချိန်ချောင်းကျွရဖြစ်စင်တဲ့ပတ်သက်ပြီးဒေသခံများနဲ့ရခိုင်တက်တော်အေကချိန်ချောင်းနှခခခေါ်မှတမင်တကာရွယ်ချက်ရှိရှိလက်နဲ့ကြီးများနဲ့ပြစ်ခတ်တိုက်ခိုက်မှုဖြစ်ကြောင်းပြောဆိုထားပါတယ်စစ်ကောင်စီကယခုလက်နက်ကြီးပစ်ခတ်မှုကိုသူတို့လုပ်တယ်လို့ဝန်မခံတဲ့အပြင်အေရဲ့ပစ်ခတ်မှုဖြစ်ကြောင်းစစ်ကောင်စီတက်လက်ချက်မဟုတ်ကြောင်းသတင်းစာမှတစင်ညင်းဆိုထားပါဗျ။